ကိုကအဲ့ဒီလေဗယ်မှာရှိနေရတဲ့ဒါနဲ့ဒီနှစ်ခုကိုတေချာရှင်းလင်းစွာနားမလည်ဘူးဆိုရင်လူကြီးလာတဲ့နေ့တတိယုံလာတဲ့နေ့မှာအလုပ်တွေရှုပ်ချက်တွေခက်ဖိုင်တွေအကြိုင်ဂျုံငန်းရှိရဖြစ်ကိုကအဲ့ဒီလိုမျိုးစီမံခံွက်တဲ့လူဆိုဝန်ထမ်းတွေစီကအဲ့ဒီလို behavior ပဲရလိမ့်မယ်ဒီနေ့ကျွန်တော်တို့ရဲ့လုပ်ငန်းဝင်တွေထဲမှာဘာတွေကြုံတွေ့နေရလဲလက်ရှိလုပ်ငန်းဝင်ထဲမှာဘာခက်ခဲတွေဖြစ်နေလဲ ဝန်ထမ်းတွေတကယ်အလုပ်လုပ်ကြတာလားမလုပ်ဘူးလားအဲ့ဒီဝန်ထမ်းတွေရဲ့အလုပ်လုပ်နေတဲ့လုံဆောင်မှုတစ်ခုချင်းစီတိုင်းကကျွန်တော်တို့အဖွဲ့အစည်းကိုတိုးတက်ဖွံ့ဖြိုးမှုဘာတွေဖြစ်စေသလဲဒီအကြောင်းအရာလေးတွေကိုဒီနေ့သင်ခန်းစာလေးဖြစ်တဲ့ Managing Employee Performance and KPIs ဆိုတဲ့ခေါင်းစဉ်လေးကနေကျွန်တော်တို့မျှဝေပေးမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါထေလင်းကျော် Asia ဖြစ်ပါတယ်အိုင်အမ်ဆန်ကောလိပ်ကဖောင်ဒါနဲ့အကယ်ဒမီဒါရိုက်တာဖြစ်ပါတယ်ဒီနေ့ကျွန်တော်မျှဝေပေးမယ့် လုပ်ငန်းခွင်ထဲမှာကိုယ့်ရဲ့ဝန်ထမ်းတွေကတကယ်တိကျပြတ်သားတဲ့ business ရဲ့ objective တွေကိုတိရအောင်အလုပ်လုပ်နိုင်ကြရလားဒါလေးတွေကိုကျွန်တော်တို့ဒီနေ့လူတစ်ခွဆွေးနွေးကြမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့မျှဝေမှုလေးဆက်လက်ပြီးတော့ကြည့်အောင်ပါ